ပါရှင်မြန်မာပြည်တနင်္သလရာစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီကနေ့ရမြန်မာပြည်တနင်္သလရာစီစဉ်မှာတော့ရခိုင်ပြည်နယ်ကယားပြည်နယ်မွန်ပြည်နယ်ဒီပြည်နယ်တွေမှာဘာတဲ့တွေထူးခြားနေလဲဆိုတာကိုအဲ့ဒီဒေတာတွေမှာတတင်းရယူနေကြတယ်ကျမတို့ရဲ့ဒီပြည်တွေထောက်တွေကိုမေးမြန်းကြည့်မှာပဲဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါဒီနေ့မှာမေးမြန်းတော့မေးသူတွေနဲ့အရင်ဆုံးမိတ်ဆက်ပေးရှင်ပါ
ဒီနေ့ကကိုနောင်နောင်ကိုရေဆုံးစမယ်ရှင်ပါတယ်ဟုတ်ကဲ့ပါကိုနောင်နောင်ရေကိုနောင်နောင်တို့ရခိုင်ပြည်နယ်မှာဆိုလို့ရှိရင်အခုဒါပြည်တွင်းကူးစက်မှုပေါ့နော်ကိုဗစ်-19ပတ်သက်ပြီးတော့ပြည်တွင်းကူးစက်မှုလူနာတွေဒါများလာတယ်ဒီတပတ်အတွင်းမှာကိုတိုင်းကဒါကူးစက်မှုကလူ80ကျော်လောက်ရှိလာတယ်ပေါ့လေလက်ရှိမှာရောဒီကိုဗစ်-19အတည်ပြုလူနာတွေကိုစစ်တွေပြည်သူဆေးရုံမှာဘယ်လိုပုံစံမျိုးတ
东西。我问到你，你讲到你不被不是话不从伢拉拉到你，你讲到这边没话到，这边嘛是不行，不同伢那其他地区嘛，哦，你跳出去拉比其他地方哦。你看，你阿妈，你阿那发财，你都是毛主席，将来你将来我，你那个是毛主席，你那个是不咯？哦，因为你个是将来老话是毛主席，你都明年你得下咯，把这个年呢，是古代版，古代版马家老弟，古代的他的下都把这个包到，做一些，上面的呢，做了下的事嘞，但你话包，是话古代将来我他的，明年嘞包到你，你弄到老几个包？โอ้ยว่าลูกที่น้องดีบอกแล้วดีอะไรที่เนี่ยที่ผู้ที่ไม่กล้าไปดีจะไม่วันท้ายท้ายก็ได้ที่จะบอกว่าคนนู้นเล่าว่าวันท้ายที่เลยที่ก็ต้องสุดท้ายโอเคแล้วใช่ไหมใช่ไหมกูตั้งในเรื่องที่เดียวลูนารีเยดีสาวยี่นี่เนี่ยปัตตาบีบอกเลยดีสาวต้องยี่ไปหนึ่งมาบลูมิโอเซียงพักการเมืองไปท้ายเรื่องที่ตัวเราสิ่งดีใจละเช่นดีอะไรเนี่ยปัตตาบีบอกว่าจะรู้ว่าหัวข้อน้องดีที่ก็รอ โอ้สักตัวหนึ่งเนี่ยนี่ก็เราจะมาดูสักตัวหนึ่งเนี่ยที่เราไปลงเนี่ยเกี่ยวกับเนาะโอ้แต่เนี่ยดูว่าเราคุณลุงที่เป็นได้ถึงจะจะไม่ชนะเราตัวสุดท้ายไปเลยแต่เนี่ยจะเราลงที่จะทำให้ตัวสุดเนี่ยไปเลยที่เราเนาะที่ผู้ใดทำอะไรก็ดีว่าโอ้ท่านเรียนอะไรก็เนาะที่อันนี้ที่จะทำให้ลูกท่านเรียนมาทำดีก็จะทำดีก็ดีถ้าตัวเองมาดีก็ถ้าทำอะไรก็ไปดีก็ไอ้ คนละฮาลาลีตัวสูงเลยไปดูสิว่าเนาะที่ใช้ตัวนี้สูงสุดเลยโอ้ที่เป็นไปได้เลยแต่ฮาร์ดที่จะดีใช้ตัวเนี่ยประเดี๋ยวดีใจประเดี๋ยวไปหนองที่ก่อนเนาะโอเคนั่นก็ที่ฉันน่าสูงสุดเลยดามันเองก็บอกเลยดีสุดเลยมีมาตัวดาฟิโบลูมุกเองสามนาฬิกาเลยตัวเจเนนต์ตัวเลยบอกเลยดีลูนาร์เนี่ยประเดี๋ยวดาตัวเองมีดาวสูงเลยบอกเลยดีคอนเดตเดียวเลยมีดีคอนเดตเองเนี่ยทาร์เรคมาดีคอนเดตเองสามนาฬิกาบอกเลยดาเทช่า เจสันทั้งอ่ะมาเข้าไปเนี่ยดีลูนาร์ก็ดีดูเอวก็เลยดีตัวเนี้ยมีดาวสูงเองก็ดีคอร์เรดิ้งสันนารีก็ปูไลเดียเข้ามาตัวนี้เนี่ยเอรีเนียวยาวเดียเข้ามาดีเนโบไทโบดีซาตาโบดาบอลิเซมเปียบูสโอบิโอดีตัวเดียนี่จะลาเรตัวใหญ่เลยแล้วชีดาสุดเดียวมีมาสูงเลยเช่นคอร์เรดิ้งสันนาเป็นคนเราเพื่อนทานเลยดานะปัตตาบิโอโซย่าบลูซิเซนทารีก็ชีเลยดานะปัตตาบิโอคนนั้นเราไปเรตีทาร์ดีเลยเช่นโอเคเดี๋ยวเราไปดูเออจะเราดีเนี่ย
တိုင်ထားတယ်ဒီကွာတိုင်းပြည်သားတွေသူတိုင်တိုင်ထားတယ်ပေါ့နော်အဲ့ရောင်ကျွန်တော်စက်ပြေငင်းငန်းပြီးတော့နေပြီးဒီအဓိကတော့စစ်စစ်တက်တူရှိမှာပေါ့နော်ဒီကွာတိုင်းပြည်သားလုံးပြထားတာအဲ့ဒီလာကြဦးလာရာကြောင်းနေမှာဟာမှာဒီအဓိကတော့ဒီလိုစီစဉ်ထားတာဒီအယောက်350အတွက်စဉ်းစားနေတာပေါ့နော်ဟိုဒီဒီလေးသာပတ်သက်ပြီးတော့ဟိုမှာနေနဲ့ထိုင်နေတာလေဒီသဘိုးရေးတန့်ရှင်းပြည့်စီပေါ့နော်ဟိုအစားပေါက်တွေဒီဒါမျိုးကြီးအဆန်းတန့်ရှင်းမှုကိစ္စတွေဟိုစီစဉ်ဖို့ဒီဆောင်ရွက်မှုလုပ်တာရှိတယ်လို့သူတော်ထားတယ်ဒီနေ့ကပေါ့နော်ဟိုဒီမတန်ဆွမ်းတွေဒီကွာတိုင်းစင်နာမှာဒီဝင်နေဒီထဲမှာလည်းဒီမတန်ဆွမ်းတွေပါလာတယ်ဒီအတွက်တော့ဘယ်လိုလုံဆောင်ထားလဲဆရာကျွန်တော်မြင်နေပြီးတော့သူတို့အတွက်လည်းပေါ့နော်ဟုတ်ဒီကျမရဲ့ဥပ္ပိသနာနဲ့ဆက်ဆက်ပြီးတော့เนาะလုံဆောင်ထားတဲ့ဒီတော့ပြောပြထားတာတော့ဟုတ်ကဲ့ကိုနောင်နောင်ခုနပြောသလားဆိုတော့တို့က350စာလောက်စီစဉ်နေဆိုတော့အခုကဒီ quarantine center ကိုကဒီလူတွေကရောက်နေပြီဆိုတော့လေလက်ရှိအချိန်ထိတို့အနေနဲ့ဒါမစီစဉ်ရသေးဘူးဆိုတော့သဖော်လာဒီလူတွေကဘယ်လိုနေနေကြလဲရှင်အဲ့ဒီနေရာမှာဟုတ်
Okay, ဒီလိုပြောတာလဲဟာလားပေါ့နော်ဒီတိုင်းဝင်ကြီးတော့လဲဟာသူတို့မှာသူတို့ကတရားရှိတရားရှိလုပ်နေရတာပေါ့နော်ဟိုဟိုစကြေကစီစဉ်ထားတဲ့အပိုင်းတော့မရှိဘူးဆိုတဲ့အနေထားပေါ့ဟိုသူတို့တရားရှိတရားရှိစီစဉ်ထားတယ်ဘုံတိုင်းပြီးတော့ဟိုဒီဖြစ်မလာဘူးပေါ့နော်ဒါပေမဲ့အဲ့ဒီကမနေ့ကဖြစ်သွားတဲ့ဒီကွာတိုင်းဒေတာကမှဖြစ်သွားတဲ့နေတိုင်းရဲ့အခက်အခဲတွေမှဒီစစ်မှုမရှိတဲ့အပိုင်းတွေကိုသူတို့စီစဉ်နေတယ်သူတို့ပြောချင်တာတော့ရှိတယ်ဒါပေမဲ့ဟိုအဲ့ရတယ်လည်းပတ်သက်ပြီးတော့ဒီကျွန်တော်ဒီကွာတိုင်းဒေတာမှာရှိရပေါ့နော်ကွာတိုင်းဝင်တဲ့ဒီလိုကိုလေ့ကြည့်တော့ဟိုမနေ့ကသူတို့ဒီပထမတော့သူတို့ကိုစပြီးကွာတိုင်းထားရတာတော့ဟွာပေါ့တိုင်းတိုင်းသူသိမှာပေါ့နော်ဒီထားတယ်ဒါနဲ့ပြီးတော့ဒီမနေ့ကစပြီးတော့စစ်တူတက်ကူပေါ့နော်ဟိုပြောင်းလိုက်တယ်ပြောင်းလိုက်တဲ့အချိန်မှာဘာလို့ကြည့်လဲသူကြည့်တယ်သူ့မှာဟိုအခန်းတွေကပတ်ချင်းကြီးကြီးဟုတ်ဒီတော့ပစ္စည်းတွေပေါ့နော်ဘုံဆောင်ပစ္စည်းတွေကအပပန်းချင်းလေးတွေကအင်တာဆိုလို့ရှိရင်တော်တော်ကြီးကိုမြေပတ်နေတယ်ဟိုဒီနေ့တခါဟိုမာလူရှိလဲဆိုလို့ရှိရင်အဓိကတော့လက်ဖြစ်တွေပေါ့နော်လက်ဖြစ်တွေဆိုတဲ့ကြီးကဟိုအဲ့လိုအခက်ခဲတွေရှိတယ်လို့ပြီးရတယ်ဒါပြီးရင်ဟိုမနေ့ကစတော့တဲ့အချိန်မှာလည်းပေါ့နော်တောက်ရီကိစ္စတောက်ရီဆိုလို့ရှိနေပေါ့နော်ဒီလိုဘုံကြီးတစ်ပုံးနဲ့လာပြီးတော့ထားပေးသွားပေါ့နော်ဒီဘုံကြီးထားပေးတော့အဲ့ရောအကုန်လုံးဘာတိုင်းဝင်နေတဲ့လူတွေအကုန်လုံးကအဲ့ဒီဘုံကနေပြီးတော့ဒီကိုပဲဟိုပါပေါက်ရတာပေါ့တော့ဒီမှာပြီးတော့ပေါက်ရတယ်ဟိုဒါနဲ့ဒီစိုက်ပေါက်ရဲ့ပိုင်းကိုတော့ဒီကသူရကသူရပြီးတော့ရတော့တာပေါ့နော်ဒီတနေ့ကိုသုံးရင်ကျွေးတယ်မနေ့တကယ်နေ့လေတကယ်ညနေတကယ်ကျွေးတယ်ဒီနေ့ကျတော့ဒီပေါ့ဟိုဒီစိုက်ရည်ကိုသူကြည့်နေသူ့ခါနဲ့ဒီပေါ့နော်ဒီပြင်ကကျတော့လာလို့ပြေးပြရတော့ရှိတယ်ဒါနဲ့ဟိုပေါ့ဒီဝန်ကြီးတော်တော်ကလူပေါ့တော့ဟိုဒီဒီဒီရဲ့ဒီတို့ရတန့်ရှင်းရို့ဒီအတန်းတန်းရို့အပိုင်းကြီးကိုတော့အခုချိန်မျိုးဒီလာရောက်တော့ပြန်သေးရတော့ပြီးပြီဆိုတော့ဒီကွာတိုင်းစင်နာရဲ့ဝင်နေတဲ့ဒီကတော့သာဟုတ်ကဲ့ဒီခါမှာတော့ဒီဝင်ပြနေရကိုဆိုရင်ထပ်ပေါ်မြင်ရှင်ပါတယ်ဟုတ်ကဲ့အခုဆိုလို့ရှိရင်ညီမတို့လည်းဒါသတင်းတွေအများကြီးဒါကြားနေရတယ်ပေါ့လေဒါမြင်နေရတယ်လက်ရှိဒါရခိုင်ပြည်ကနေပြီးတော့ဒီတိုင်းတိုင်းနဲ့ပြည်နယ်အသီးသီးကိုဒါဝင်ရောက်လာတဲ့သူတွေကိုနေပြီးတော့ဒါခိတ်တွေမှာဒါစစ်စစ်တာတွေရှိနေပေါ့လေအကိုတို့ဒီမော်လမြိုင်ကားလေးတော့ဒီရခိုင်ကနေလာဝင်လာတဲ့လူတွေကရှိလာမေးဆိုလို့ရှိရင်ဒီမော်လမြိုင်မှာဒီကော်ရက်တင်21ရဝင်ရမေးဆိုပြီးတော့အစိုးရအဖွဲ့ကပြောထားတာရှိလို့သိရတယ်ဒါနဲ့ပတ်သက်ပြီးတော့ကိုဆိုရင်ထဲနေ့လောက်ရှင်းပြပေးပါအောင်ရှင်โอเคสอตรมูดีเนมาก็หัวไปมาซะပြီးတော့ဒီโควิดကျော်ပါဘူးဒီเนาะအစ်တတွေတော့အားလုံးတော့ရောဂါရှိသူတွေစက်တိုက်တွေ့ပြီးရောက်သွားဒီဟာလေးကစားတိုင်းနဲ့ပြည်နယ်တွေပဲဘောเนาะမူဒီเนတွက်တဲ့အလန်းလေးတစ်ခုဖြစ်သွားတယ်အခုအခုတော့နောက်ဆက်တွဲတွေနဲ့မက်ဆီအခြေအနေမှာအစိုးရဘာတွေလုပ်ထားလဲဆိုတော့မက်ဆီမှာတော့ဒီတို့တို့ဒီမူဒီเนနဲ့ဘကူဆက်မှာဘောเนาะတို့တို့ဒီမူဒီเนတဲ့ဝင်နေဒီစစ်တောင်းဒါပေါ့အင်းကအိတ်တိုက်သူအဝလေးမှာမက်ဆီတော့ဒီကိုပဲနဲ့ပတ်သက်ပြီးစစ်စစ်ကိတ်ပြန်ဖွင့်တာပေါ့နော်ဒီကိတ်ကဟိုကကျွန်တော်တို့ကိုပဲတွေဟိုကဒီချင်းကုဆတ်မှုမရှိတဲ့နောက်ပိုင်းမှာပြန်စစ်စစ်တာမရှိဘူးဒါပေမဲ့အခုဒီချင်းကုဆတ်မှုစတဲ့အချိန်မှာအဲ့ဒီကိတ်မှာစပြီးတော့ဒီကိုကူချင်းတိုင်းလာရင်းပေါ့နော်ဒီပေပါတိုင်းလာလို့စလုပ်နေပြီပေါ့ဒါကအခုဒါပထမအကုန်စလုပ်တဲ့ဒီဒီရဲ့အဝါကတစ်ခုပေါ့လက်ရှိအချိန်မှာတော့ဒီလက်ခံကလူတွေနဲ့ပတ်သက်ပြီးလို့ရှိမှာစွာတော့မေးရတော့ဘုသူပြန်ချက်လေးတစ်ခုထုတ်လိုက်တာကိုတွေ့ရတယ်ဒီကအထုတ်ပြန်ချက်မှာတော့လက်ခံကလာတဲ့ဘယ်သူဆိုပေါ့နော်ဒီ quantity စက်ပြေဝင်ရမယ်တတိယဝင်ရပြီးပြီးလို့ရှိရင်သူတို့ယောဂကိုစင်တယ်အချိန်စစ်တော့မှပုံမတွေ့ဘူးပုံမတွေ့တော့မှနောက်တော့ home quantity လေးရထားမယ်အလုံးပေါင်း21ပေါ့နော်အဲ့21မှာဖြစ်နေဝင်ရမယ်ဆိုရင်ထုတ်ပြန်ချက်ကိုသူတို့ထုတ်ထားတာတော့တွေ့ရတာပေါ့ဒါကတစ်ခုပေါ့နော်နောက်တစ်ခုကတော့ဒီထုတ်ပြန်ချက်ထဲမှာပဲဒီသက်ဆိုင်ရာဒီပြည်အတွင်းကဒီဒီလေကိုလည်းဒီ bus chat ပို့ပြီးအဲ့ပြတော့ဒီအနေချင်းထွက်တိုင်းမပြည့်မီ master ကိုအပေါ့ပေါ့နော်ဒီလိုင်းနာတင်တဲ့ဒီစက်မကြီးကထုတ်ပြန်ထားတဲ့ senior စီကံနေလိုင်းနာဘူးဆိုတဲ့အရာလေးကိုထပ်ပြီးတော့ဘာ3ပေးတဲ့စာလေးထုတ်ထားတာတွေ့ရပေါ့ဒါဒီကကြည့်လိုက်ရင်ဒီဟာကဒီအစိုးရကဒီလိုရမယ်လို့ပေါ့လေဒီတော့တော့ဒီဒီရခိုင်နဲ့ပတ်သက်လို့ဆိုရင်တော့ဒီနေ့တက်မှာကျွန်တော်တွေ့တာကအဲ့နှစ်ခုထုတ်ပြန်ချက်တစ်ခုထုတ်ပြီးတော့စစ်စေးဒိတ်တစ်ခုလုပ်ထားတယ်အဲ့အဓိကပြောချင်တာသက်ဆိုင်ရာဈေးတွေဟိုစုံတွေမှာဒီလူသွားလူလာများရအဲ့ဒါကြောင့်မကင်ပြည်ဒီဒါအဗက်ပြဿနာကြီးတစ်ခုဖြစ်လာတယ်ပေါ့။ဟုတ်ပြန်ကြလေးထုတ်ပြီးတော့ဟိုဆစ်ဆေးကိတ်လေးဖွင့်ရုံနဲ့တော့ဘာမှမထူးဘူးပေါ့။ဘုရားလက်ရှိနေထားကအလိုပြီးတော့ဆောကလောက်ထားတာဒီပါ။ဟုတ်ကဲ့လက်ရှိမှာရောဒီဝင်ပြည်ကြီးဖြစ်ပေါ်ပေါ့ဒီရခိုင်ကဝင်လာတဲ့သူတွေရောဘယ်နှုန်းလောက်ရှိနေပြီလဲရှင်။ရှိရောရှိလားရှင်။အဲဒါစီမိုဘီနယ်မှာရခိုင်ကပြန်လာကဟိုတူးစီတာပေါ့နော်။ဒီမနေ့ကမှဟိုကျွန်တော်တို့အဲ့ကလေးအသေးစားသိရတာ။ဘာကြောင့်ရခိုင်ကပြန်လာလဲသူတို့စစ်တွေကတော့မဟုတ်ဘူးကြောက်ပြရနေပြီးတော့ဒီရန်ကုန်ဖိုင်နဲ့ပြန်လာပြီးတော့မှဒီ point နဲ့ဟိုပြန်ရောက်တာပေါ့သူရောက်တာ၄ရက်လောက်ရှိပြီအဲ့ဒါဟို
ဟိုတက်ဆိုင်ရာဒီပညာရေးဌာနအားလည်းအစိုးရဘက်ကထင်ထားတာပေါ့နော်။ကြောက်ပြပြန်လာတယ်။အဲ့ဒါကိုဘယ်လိုစီစဉ်မလဲဆိုတဲ့ကိစ္စမှာအမှအကျွန်တော်ထင်တယ်ဟိုညွှန်ကြားစာတွေအစီအစဉ်ဖြန့်ဖြန့်နေတယ်။နောက်ဆုံးသူရောက်တာ19ရက်နေ့23ရက်နေ့မှာသူ့ကိုပိုင်းနဲ့ထည့်နိုင်တယ်အခြေအနေပေါ့။သူတယောက်ကလည်းဒါပေမဲ့နောက်ဆက်တွဲနေတော့သူမိသားစုအားလုံးကိုပိုင်းထည့်ထားတာပေါ့နော်။သူတို့တ
ကရားမှာဆိုလို့ရှိရင်လက်ရှိအချိန်ထိကိုဗစ် -19 ရဲ့ဒေဗျူလုံးကတုံးမမတွေ့သေးဘူးပေါ့လေဒါပိုကင်းစင်တဲ့ပြည်နေပေါ့လေလက်ရှိမှာဒီပြည်တွင်းကူးစက်မှုတွေအခုဆိုလို့ရှိရင်ဒါတကြော့ပြန်ပြီးတော့ဖြစ်လာတဲ့စစ်တွေမှာဆိုလို့ရှိရင်ရပိုင်းအတွင်းမှာပဲကူးစက်တွေလုံလာတဲ့တအားများနေဆိုတော့လေအမားတို့စီမှာတော့ဒီကိုဗစ်ကာကွယ်ရေးနဲ့ပတ်သက်ပြီးတော့လေဟိုအစိုးရဘိုင်းကနေဘယ်လိုမျိုးအသိပညာပေးဒါလှုပ်ဆောင်တဲ့အပိုင်းတွေရောထက်အခုရပိုင်းမှာပေါ့လေဒါမျိုးတွေရောရှိတာရှင့်အခုရပိုင်းမှာတော့တို့ဒီပြည်ချင်းချင်းလှုပ်ရှားတာတော့မတွေ့ဘူးပေါ့နော်ဒါပေမဲ့အရင်တော့ကကျန်းမာရေးဌာနကထုတ်ပြန်ထားတဲ့အတိုင်းပဲပေါ့နော်ဒီဟောပေါ့နော်ကိုဗစ်နဲ့ပတ်သက်ပြီးတော့မှဌာနတွေကပြီးတော့ဒီထားကြဖို့အပြင်သွားရမတ်စတက်ဖို့ပေါ့နော်လက်မကြာခဏလက်စီဖို့အဲ့ဒါတွေကကြတော့ဒီပေါ့နော်ကျန်းမာရေးဌာနအပြင်ပေါ့နော်ဒီဝဇ္ဇစီဌာနကလည်းဟိုကားနဲ့လက်ပတ်ပြီးတော့ဟိုကြီးညာနေတယ်ရှိပါတယ်ဒါတော့တို့ဒီဌာနပတ်သက်ပြီးတော့ပြည်ချင်းလှုပ်ဆောင်တာရှိသေးပါလားဟုတ်ကဲ့ပါရှင်ဟောနောက်တစ်ခုကလေဒီမနိုရီတို့စီမှာဒီညီမတို့ဒီရန်ကုန်မှာလေဒီလိုမျိုးဒါ fiber cleaning တွေဖွင့်နေပေါ့လေဒါကိုဗစ်ကာလအတွင်းမှာအခုဖွင့်ထားတဲ့ဒါ fiber cleaning တွေကိုပြန်ပြီးတော့ဒါပိတ်တော့မယ်ဆိုတော့တည်င်းတွေအကြရတယ်ပေါ့လေဒါနဲ့ပတ်သက်ပြီးတော့မနိုရီဘာတွေတိထားသေးလေရှင်ဟုတ်ကဲ့ရှင်ဒီ fiber ဖြစ်တဲ့ကတော့ပေါ့နော်ဒီ Lyco မြို့မှာဆိုတော့မြို့ငယ်ခမ်းမမှာဖွင့်ထားတာဒီဇွန်လ၁ရက်နေ့ကစပြီးတော့ပေါ့နော်အဓိကဖြင့်ဖွင့်ရတဲ့ရည်ရချက်ကတော့ဒီကိုဗစ်ကာကွယ်ရေးထိန်းချုပ်နိုင်ရေးအတွက်ပေါ့နော်ဒီအဲခွင့်တာပေါ့နော်အဓိကအဖြစ်ဒီပုံမူတက်တဲ့လူနာတွေကိုဒီကထားစစ်စစ်ကုသပေးမယ်ဆိုပြီးတော့ဆက်ပြီးတော့ခွင့်ခဲ့တာပေါ့နော်ဒီမြန်မာနိုင်ငံဆရာဝန်ရအသိအမှတ်နေပြီးတော့ဒီဟိုနှက်စမတွေကပေါ့နော်အခမဲ့သူတို့ပေါ့နော်စေတနာသူနာဝန်နဲ့လည်းဆက်ပြီးတော့ခွင့်ခဲ့တာပေါ့နော်အဲဒါကဇွန်လအဲဇွန်လ၁ရက်နေ့ကနေခွင့်နေပြီးတော့ဒီဇွန်လက17ရက်နေ့မှာကျတော့သူတို့ပေါ့နော်ဒီအဲ့ဒီအဖျားယောဂါကုတဲ့အူကို TV တို့နဲ့ဖျားတို့ပိတ်လို့တုတ်ပြီးတော့ပါတထားတဲ့အဲ့လိုပေါ့နော်ဒီတစ်ပတ်၃ချိန်နဲ့ပေါ့နော်စစ်စစ်ပြင်းနေတနင်္လာပုဒ်ကြီးရဲ့တောက်ကြ၃ရက်ပေါ့နော်တစ်ပတ်၃ရက်အဲ့လိုမျိုးစစ်စစ်ပြင်းနေနော်ဒါပေမဲ့အဲ့ဒီကနေဒီခုအောက်တိုဘာအထိပေါ့နော်လာပြတဲ့လူနာရဲ့နည်းတယ်ပေါ့နော်နည်းတယ်နောက်ပြီးတော့ဒီတစ်ခါမှလည်းဆေးရုံတောင်းမှရှိပြီးတစ်ခါကလည်းရှိနေတဲ့အခါကျတော့ပေါ့နော်အဲဒီလာပြတဲ့လူတွေဆောက်လာတယ်တိတ်မတန်ဘူးလို့ပြောတယ်တိတ်မမြတ်လို့ဖြစ်သွားတဲ့အခါကျတော့ဒီလာအောက်ကလာကုန်ကြလို့ရှိရင်တော့ဒီဖီဘာဖြစ်နေကိုပိတ်သွားမယ်ဆိုပြီးတော့ဒီတက်မိုင်းဌာနကလည်းသူတို့ဘောနော်စီဝေးထိုင်ပြီးတော့ဒီထားတာရှိပါတယ်ဟိုဆရာဝန်တွေကလည်းသူတို့ပြောရပါတော့ဒီဟာဒီဟာကိုဒီအောက်ကလာကုန်မှာပိတ်တော့ဘူးပေါ့နော်ဟုတ်ကဲ့ဒီထောင်မှာတော့ကိုနောင်နောင်ကိုထပ်ပြီးတော့မေးချင်ပါတယ်ဟုတ်ကဲ့ကိုနောင်နောင်ရေဒါစစ်တွေမျိုးပေါ်မှာလေအခုလိုမျိုးဒါပြည်တွင်းကူးစက်လူနာတွေရက်ဆက်တွေ့လာတဲ့အတွေ့ပေါ်လေဒါမျိုးပေါ်မှာဒီတောလာနေတဲ့လူတွေအနေနဲ့ဒီမတ်စမတ်တက်ဘူးဆိုလို့ရှိရင်သူတို့အနေနဲ့အရေးယူတာဆောင်ရွက်တာတွေရှိသေးတာဖမ်းဆီးတာတွေရှိရင်လို့သိရတယ်ပေါ့လေလက်ရှိဒီအချိန်နဲ့ပတ်သက်ပြီးတော့ကိုနောင်နောင်သိထားတာလေးပြောပြပေးပါအောင်ရှင်ဟုတ်ကဲ့ဒီစစ်တွေမှာပေါ်တော့ဒီအခုပူတွေးလူနာဝိုင်ပေါ်တော့ဒီဟိုလော့ဒေါင်းချလာတယ်ချလာတာတွေရှိတယ်ဒီဒီကျောင်းသားပါပေါ့နော်ဒီအတိကတော့မတ်စတာပေါ့ပေါ့ဟောမတ်စတာလို့ဒီမနေ့ကဟိုကျွန်တော်တရားတော်ဆိုလို့ဒီဘောင်းကုန်းစင်တော်ပေါ့နော်ဒီအဲ့ဒီပြဿနာပဲဟိုဖမ်းပြီးတော့ဟိုဒီလက်တော်ကိုဖမ်းပြီးတော့ပေါ့နော်ဟိုခံပါနဲ့အဲ့ဒီတတိပေးပြီးတော့ပြန်ထွက်လိုက်တယ်လို့သိရတယ်အဲဒါနဲ့ဒီဗာလီကြီးလက်ဆိုတခြားပုံမျိုးတွေမှာတော့ကျွန်တော်တို့ဟိုပါပေါ့ကျောင်းသားတော့ဒီအနေနဲ့တော့ကျောင်းသားမှုတွေတော့ရှိတာပေါ့နော်ဟိုဒီကျန်လာရေးဌာနထုတ်ပြန်ထားတဲ့ဟိုစီစီကနေကိုလိုက်လာဖို့ဟိုထုတ်ပြန်ဒီကိုဗစ်နဲ့ပတ်သက်ပြီးတော့เนาะအဲ့ဒီဟာတွေကိုကြော်ညာနေတာတော့ရှိတယ်ဒါမဲ့ဟိုအရေးကြီးနေသူတဲ့ဟာတော့ပါတယ်ဒါမဲ့တကယ်တကယ်အရေးကြီးနေဟိုအရေးကြီးထားတဲ့ဟာတွေတော့ကျွန်တော်တို့ကသိမသိရဘူးပေါ့เนาะဟိုတကယ်တကယ်ဒီဟိုမရှိဘူးလားဒီရှိတယ်ဥပမာဒီဒါမဲ့အခုနောက်ပိုင်းတော့ဒီကြီးကြီးလေးအနေနဲ့လဲတော်တော်များများတော့မတ်စတာလာတာတွေရှိတယ်ပေါ့เนาะဒီဘောဒီဘောဒီဘောလာနီယာအခုဒီအနေနဲ့လဲဒီမတ်စီပါလေးပါလေးအဲ့လိုက်တာပြေးတာပေါ့เนาะမတ်စတာတဲ့ဒီလိုပြေးတာတော့ရှိတယ်ဒါမဲ့ဟိုအဲ့တယောက်စနေယောက်စပေါ့เนาะအဲ့ဒီမန်းမတ်စတာပြီးနေပေါ့လာနေတဲ့ဟာတွေရှိတယ်ဒီဟာတွေကိုတော့ဒီစီတီအာရောအရင်းကြီးတဲ့အပိုင်းတွေတော့ကျွန်တော်တို့ကမတွေ့ရဘူးပေါ့เนาะအခုဒီစစ်တွေနဲ့ဆက်စပ်ပြီးတော့လဲဟိုကြံတဲ့မျိုးတွေမှာလဲဒီနည်းနည်းဒီအတော့လာရှိခဲ့တဲ့စစ်တွေဆက်ဆံခဲ့တဲ့ဟာတွေလဲရှိနေကြတာပေါ့ဒီလိုကြတော့လဲဒီကိုအချို့ကြတော့လဲဒီဟိုကွာတိုင်းပဲထားတာပေါ့နော်ဟိုစီပဲထားလိုက်တယ်
ไอ้หนูก็ไปอยู่ก่อนเนาะไอ้ดีก็ประมาณนี้ดีบางที่ที่เราที่มีการเราดีก็เราจะโน้ตว่าเราที่ที่เราคุณแม่อะไรเราดีๆอะไรก็คนนี้เป็นยาเราเนาะโอเคนั่นคือว่าเลยคนเราเนาะดีเจ้าผิวพรรณมาแล้วสิแล้วดีเจ้าไลน์ดีสุดในเราเลยคุณขนาดดียันนาทาเรื่อยๆไปเลยคนเราเนาะรูปพรรณมาดีสุดเดียร์ไลน์ลุยเลยแล้วสิเราคนเดินลงมาเนี่ยที่เดียวมือเชียร์ดูดาวก็เลยเต้นทาเรื่อยๆเลยดีซอส พวกอุตสาหกรรมเดียวแค่คิดชิ้นนู้ตีอะไรก็เลยที่ชิ้นนี้กูน้องน้องนี่เปียบๆไปบ้างใช่โอเคถ้าว่าเราจะโน้ตดีเจ้าบุญก็รอดีอะดีก็รอก็โอ้ดีโอ้ซอสดีน้ำมันอะไรสิ่งนั้นสิ่งนี้อย่างอย่างอุปกรณ์เราเนาะอย่างอุปกรณ์สิ่งนั้นเราก็บ่าวดีก็อะไรอะไรส่วนดีเจ้าไหนก็อันนี้ส่วนดีเจ้าดีดีก็โอ้เช่นเช่นปุ่นนั่นเช่นเช่นยาวไหนมาซึ่งเป็นมาดีอันนี้การเรียนการเรียนเจ้าดีโอ้เนี้ยเนี้ยต้องมีเรื่องดีเอสเซน
ဟုတ်ကဲ့ပါဒီထမားတော့ကိုယ်စော်လေးဖြတ်ကုန်မြင်းချင်ပါတယ်ကိုယ်စော်လေးထွက်ဒီကနေ့မှာဒီဝင်ပြင်းလေးလွတ်တော်လေးဒါပြန်ပြီးတော့စရည်လို့သိရတယ်လွတ်တော်မှာဘာတွေထုတ်သေးလဲရှင်ဟုတ်ပြောပြပေးပါဦးဆောဒီကကျွန်တော်တို့ဝင်ပြင်းလေးလွတ်တော်ဒုတိယကျင်းဝင်ပြင်းလေးလွတ်တော်ရဲ့စက္ကန့်ကျင်းတော့လွတ်တော်ပုံစံရှိပြီးပေါ့ဒါဒီစီးပွားဆိုလို့ရှိရင်ဒီဒုတိယကျင်းဒီလွတ်တော်တ
င်းနေနေတာရှိတော့ဟောဒါတော့ပြည်내နဲ့သက်ဆိုင်ရေးလူကြီးကိုအများစုကိုဒီကိုယ်စားလှယ်တွေကနေနေတော့ပြီးရတယ်။ဒါပေမဲ့ဒီထဲမှာထူးခြားတာတစ်ခုကဒီနေ့ကဒီမွန်ပြည်နယ်စစ်စစ်ချုပ်ကသူ့ရဲ့အစီအစဉ်တော့ဘောနော်။အားလုံးစစ်စစ်စကူတော့နှစ်ပတ်လည်အစီအစဉ်တော့ဒီနေ့တော့တော်တော်ပြင်သွင်းလိုက်တော့ဘာဒီကတော့ဒီအစီအစဉ်တော့မတော့ကျွန်တော်ဒီမွန်ပြည်နယ်ရာသုံးမှန်းတင်မြေဆိုင်နဲ့ဝင်းစင်းပါတော့သူစစ်စစ်တွေ့စီချက်တွေ့စီချက်တွေပြီးတော့အဲ့လိုစစ်စစ်ရတာမှာသက်ဆိုင်ရာဝန်ကြီးဌာနအလိုက်လုံးဆောင်ထားတဲ့အထူးကြတဲ့စစ်စစ်တွေ့ရှိချက်တွေဆိုတော့သူအစီအစဉ်လာတင်လိုက်တာပေါ့အစီအစဉ်လာဟိုတော်တော်လေးလည်းကောင်းပါတယ်အဲ့မှာတော့အဓိကဘာတွေသူထောက်ပြထားလဲဆိုတော့အဓိကတော့လက်ရှိဒီအစိုးရရဲ့ဒီဘတ်ဂျက်သုံးဆွဲမှုတွေပုံမှာအများကြီးထောက်ပြထားတယ်ဘတ်ဂျက်တွေလေလွတ်မှုတွေတော်တော်လေးဖြစ်နေတယ်ဆိုတော့အပိုင်းတွေကိုသူတော်တော်လေးထောက်ပြထားတယ်ပြီးတော့ဒီဌာနဆိုင်ရာအချင်းချင်းပူးပေါင်းဆောင်ရွက်မှုရှိတဲ့ပြောကြပါတော့နော်ဒီကျွန်တော်တို့ဘတ်ဂျက်တွေကဟောဒီကန်ဖြစ်နေတယ်ဆိုတဲ့အနေထားတည်တော်ဒီစစ်စစ်ချက်ကပြောထားတာတွေတွေ့ရတယ်နောက်တစ်ခုကဘာကြီးတွေ့ရလဲဆိုတော့ဒီမှာဆိုလို့ရှိရင်ဒီဗန္ဓာရေးစီမင်းဆိုင်ရာလုံထုံးလုပ်ပြီးရှိတယ်အဲ့ဒုလုံထုံးလုပ်ပြီးမှာဒီသူက
ပြင်ဆင်စကြောပါတွေ့ရှိထားတဲ့ဒီအဆက်တစ်ချက်ရှိတာပေါ့နော်အဆက်တစ်ခုကိုအဲ့မှာတော့အဓိကငွေကြေးသုံးစွဲမှုအပိုင်းမှာအစိုးရကြားထားတဲ့ဟာတွေကိုဒါလိုအပ်သလိုအရေးကိုဆိုပြီးတော့အဲသူတို့ကအစီအမံခန့်ခွဲမှုနဲ့အရေးကိုဆိုပြီးတော့ဒါသူတို့ဒီပြင်ဆင်စကြောဆိုတာတို့တည်ကြရဖွဲ့စည်းဖြစ်တဲ့အတွက်အစိုးရဘက်ကနေဒီတက်ဆိုင်ရာတွေသူကပြေးပို့ခဲ့တိုးတော်လေအဲ့ဒီအရေးကြီးဝင
ma chao di suwa phra yee mi da le so da suwa ne ta sai ma lo naw tu cha da di 2089 ban nai ne ma be di chan lo di tin na lo thong lo mi phit da bo ta na nyun cha cha phit da tin na 2089 ya di chat se dan ne a that long gan le so so si lo wa tin na ma phit ni khong ya me a pai shi ai pai ma di sin gan da ma lo di long gan sat le khu da ko a suwa ga long wa tin na ma kho be ne ho tu ku rai song yat twa da a pai ni ma khe pyo twa da so long wa chan lo အမှန်တရားချက်နဲ့မကိုက်ညီပဲကိစ္စရည်တွေကိုဆွဲပေါ်ရချင်လို့ထားလို့ပြောကြတယ်အထူးသဖြင့်အဲ့ဒီသူတို့စက်လေးခုမှဆိုစက်နှစ်ခုကကျွန်တော်တန်းက၁၀ဆန်းနဲ့အထက်ဆိုတော့သူကဒီမှာတန်းတရားနဲ့အထက်ဒီတော့ပါနေရတာဒီသူစီမံကိန်းအကြီးကြီးတွေဖြစ်နေဒီဟာပစ္စည်းတင်တာဟောအကုန်လုံးပေါ့နော်ဒီကျွန်တော်အကုန်လုံးတင်တာခေါ်ရမယ့်အပိုင်းမှာပစ္စည်းတင်တာပဲခေါ်လို့ရတယ်ပြီးတော့ဌာနကိုပဲလောက်ခ
ကျွန်တော်ကတော့ဒီလိုက်ကမြို့မှာဆိုတော့မြို့ရဲ့ခိုင်မှာစပြီးတော့ဟိုဒီကိုဗစ်ကြောင့်ပေါ့နော်အဲဒီအကြောင်းကိုကောင်းတယ်ဆင်းလေးကြောက်ကဘဝလွတ်လွတ်တဲ့အဖွဲ့အစည်းပြည်ပြည်လက်ဆိုင်ရာတက်ဆိုင်ရာဘူးလက်ရှိရှိနေတဲ့အစိုးရရဲ့အားနဲ့ချက်တွေတက်နိုင်အောင်ထောက်ပြသွားတာပေါ့ထောက်ပြသွားတယ်ဂျန်တဲ့ဘိုင်းကတော့ဒါအစိုးရကပြင်မလာဘူးပြင်လွတ်တော်ဆိုင်ကတော့ဘူးထင်းချောင
တဲ့အတွက်မလို့ယူရင်တို့ဒီကရားမှာလေဒါရေးပေးတဲ့ပြည်သူတွေဒါရှိနေလို့သိရဒီရှင်လေးလေးပြောပြပေးပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒီကရားရှင်ရဲ့ဖားသောမြို့နယ်ပါတော့နော်ဒီမြစ်တက်မှုကြောင့်ပါတော့အခုလို့ရှိရေးပေးတဲ့သူပြည်သူတွေ600ကျော်ရှိပါလို့ရှင်အဓိကအဖြစ်တော့ဒီပေါ့နော်တန်မြင့်ရေကဒီလိုခဲ့တဲ့၄ရက်၄ရက်ကတို့ကလေးလေးလောက်ကဆက်ပြီးတော့ကတည်းကတတိယတက်လာရကနေဒီ23ရက်နေ့မှာပေါ့နော်အမြင့်ဆုံး level 6လောက်ရောက်သွားတော့ပေါ့နော်အဲ့ဒါကဒီမနေ့ကကျွန်တော်တို့ပေါ့နော်ဒီဖာဆောင်ဒီဖာဆောင်နဲ့အထိစင်းပြီးတော့ဟိုလေးလာကြည့်အရာဆိုပေါ့နော်ဒီဆိုရင်မှာဒီဖာဆောင်ရဲ့ဆိုရင်မှာက2269 cm ပေါ့နော်ဒါပေမဲ့မနေ့ကအခြေအနေကကျွန်တော်2500နဲ့နေ့အထိပေါ့နော်တက်သွားရဆိုတော့ဆိုရင်မှာရဲ့အဲ့ဒီ130လောက်ကိုကျော်လွန်နေတာပေါ့နော်အဲ့ဒီကျော်လွန်နေတဲ့အတွက်ကတွေ့ကြမှုရေကဒီအဲမြို့ထဲကိုဝင်ပြီးတော့ပေါ့နော်ဝင်ပြီးတော့ဟိုပါလေဒီအိမ်နေတာတွေပေါ့နော်ရေမြုပ်သွားလို့တော့ရှင်တော့ဘာကြီးလာရေကားလမ်းတွေကိုလည်းကျော်သွားတာပေါ့နော်ရေကအဲ့လိုမျိုးဖြစ်တယ်ဟိုမင်းကတော့မင်းမြန်ဘလောက်ကတော့ပေါ့နော်ဒီဟိုအဲမြို့ပေါ်ရက်ွက်3ရက်ွက်ရဲ့နောက်ဒီကြေးရွာတွေဖြစ်တဲ့ပေါ့နော်ဒီဟိုအောက်တို့ဒီခမစ်ဘူးလို့မှာဆိုရင်ပေါ့နော်အာအလုံးမောင်း AC က160တလုံးအလူကြီးကတော့ငါအာ650တူပေါ့နော်အဲဒါရေပြည့်နေပါလေအဲ့ဒါဟိုပေါ့နော်ဒီမနေ့ရပဲချက်ချင်းနဲ့ဒီပေါ့နော်ဒီနေဝင်ဒီရောက်ကသွားပြီးတော့ဟိုပါပေါ့နော်စစ်စစ်နေနေခဲ့တယ်ပြီးတော့မှအဲ့မှာရေပြည့်တဲ့ပြည်သူတွေလည်းသွားပြီးတော့ဟိုပေါ့နော်ဒီကိုအဲ့ဒါဟုတ်ကဲ့ဒါလည်းရှိရေးပေးတဲ့ပြည်သူနဲ့ပတ်သက်ပြီးတော့လည်းအစိုးရဘက်ကတော့လည်းရှိမှာထောက်ပံ့မှုတွေလှူဆောင်ထားတဲ့အနေအထားပေါ့လေဟုတ်ကဲ့ကိုစော်လင်ထွက်တို့ဒါမွေးပြနေမှာရောလည်းရှိတာရေကြီးရေချမ်းမှုတွေဖြစ်နေတဲ့အနေအထားပေါ့လေဒီရှင်လေးတို့ကိုပြောပြပေးပါဦးရှင်ဟုတ်ကဲ့ဆိုတော့ကျွန်တော်မွေးပြနေရတော့ဟိုအောက်ကထဆက်တရက်လေးမှာပေါ့တောက်ဆောက်မှုမွေးရတဲ့မှုတော်တော်လေးလက်မအားဖြစ်စလို့တော်တော်လေးတက်တာပေါ့အဲ့ခက်ရက်ကမွေး27နှစ်မှာဘာလိုက်တဲ့မွေးချိန်ကကျွန်တော်ပြည့်နေတခုလို့ဆိုလို့ရှိရင်ကျွန်တော်ကဘာ60လမ်းမလောက်ဖြစ်သွားတာပေါ့နော်တိုးတော့60လမ်းမဆိုတပြည်ကျလုံးတိုက်တာပေါင်းနေလမ်းမပေါ့တိုးတော့တက်ဆိုင်ရဒီမူတော်မူလို့ဝန်ရိုင်းတို့လို့ပါဆိုတော့ကျွန်တော်ကဒီ12လမ်းမအတိစီတော့တပြည်လောက်ထိတော့ပေါ်ပါသွားတဲ့ဘူးကြီးကြောင့်ကျွန်တော်အဲ့ဒီ22ရက်လေးမှာစပြီးတော့ပေါ့နော်ကျွန်တော်ရေတွေပိုင်းရက်ွက်တွေပါဟိုဒီအိမ်ကြီးတွေရွှေ့ပြောင်းလာတာကြာကြီးကလေးစကန်တွေခွင်လာတွေကျွန်တော်လုပ်ခဲ့ရပေါ့တစ်ဖက်မှာဆိုလဲဒီအိမ်ဘူးကြီးချင်းကလမ်းမများတဲ့မြို့နယ်တွေတန်ပစ္စည်းတို့လို့မူတော်မူလို့ဘာချောင်းစုံလို့မှရှင်လို့ရှိတယ်ဒီချော်ခုကြီးဒီကြီးဆန်တာဖြစ်ခဲ့တာပေါ့နော်ဒါပေမဲ့ကံကောင်းတာတစ်ခုကလုံး23ရက်နေ့လောက်ကြာတော့မူပါထမရအောင်ထမရတော့ဟိုဒီဟာလေးတစ်ခုကတော့အားလုံးတွက်လည်းအဆင်ပြေသွားတာဒါမှမဟုတ်မူတာထည့်ရခဲ့လို့ရှိအိမ်မှာပူတော့ဘူးကြီးလက်မလေးတော့ဒီတက်ချိန်နဲ့ကြုံသွားလို့ရှိတာဒီကြီးကြီးဆန်ကအရင်တည့်လို့ဖြစ်မဲ့နေထားပေါ့သို့တော့မူကဆက်မရရတဲ့အတွက်ကျွန်တော်နေလေးတက်တာပါတယ်ဒါပေမဲ့ခုနောက်ပိုင်းမှာကျတော့မူကဘာဖြစ်လဲဆိုတော့ကယ်လေးစကန်ကကျွန်တော်ယာယီရှိလို့ရှိရင်အားလုံးပေါင်း
ဒီငါဘလော့ခဏရအောင်နော်ဒီနေ့တော့ဒီမှာခုတော့ရကြသွားရရကြသွားရပိုင်းမှာဟိုလုံးကတက်ဆိုင်ရဟိုဒီသူ့အိမ်တွေသူပြန်သွားတယ်အပိုင်းတွေရရှိနေပြီပေါ့နော်အခုတော့မှာတော့နည်းနည်းရေမကြသေးနည်းနည်းအားလေးမှာတော့နည်းနည်းတော့ကဲသေးနည်းနည်းသူ20ကျော်ကျော်ပြီးသားစုတရားလောက်တော့အဲ့လိုမျိုး20ပြီးသားစုတရားလောက်တော့ရှိနေတယ်ကျွန်တော်အကြံပေးပြီးသားတော့ဒါတော့တက်ဆိုင်ရအပွဲကြီးကြီးရတော့ဟိုကူကြီးကူနေတော့
က်ပြီးတော့မင်းစင်တာလေမနှုတ်ရင်းတို့ဒါခရီးပြင်နေမှာမိခရေရက်ကဒီပြင်နေလက်တော်မှာပေါ့လေဒါပြင်နေဝင်းကြီးရှုပ်ကိုနေပြီးတော့ဒါဆွတ်ဆွေးပြစ်တင်တဲ့အနေထားဖြစ်ခဲ့လို့တရားဒီရှင်လေးလည်းပြောပြပေးပါဦးရှင်ဟုတ်ကဲ့ပါဒီခရီးပြင်နေဝင်းကြီးချုပ်ဥယျာဖောက်ရှုပ်ကိုပေါ့နော်ဒီပြင်နေလွတ်တော်ကအပြင်နေလွတ်တော်လေးဘုံတော်ကနေပြီးတော့ပေါ့နော်ဒီဆွတ်ဆွေးပြစ်တင်မှုတွေလုပ်တဲ့အကြီးကအချင်းကတော့ဒီလုံးနဲ့2018ခုနှစ်ကနော်ဆက်ကြိမ်မြောက်ဒီခရီးပြင်နေလွတ်တော်မှာပေါ့နော်ဒီအစိုးအတီးပြုတ်ထားတဲ့ခရီးပြင်နေနဲ့အထိမ့်မဲ့ကျင်းပတဲ့ကွင်းကိုပေါ့နော်အဲ့ဒါအစိုးကအောင်သွားတယ်အောင်တော့အဲ့ဒီကျင်းပမဲ့အစိုးဥစားပေါ့နော်ခရီးပြင်နေနဲ့ကျင်းပမဲ့နေရာပေါ့နော်အဲ့ဒီဟာဝဲဟိုဒီအများဟိုပါပေါ့နော်ပြည်သူပိုင်းဟိုကျင်းပမဲ့နေနေရာတိတ်တတ်ပြင်နေပေါ့နော်ဒီအစိုးအောင်ထားပြင်နေပေါ့နော်ဒီဟာကိုဆွေးနွေးတာအကောင့်ချင်းမပေါ်ပဲနေပေါ့နော်ဒီဟိုပါပေါ့နော်ပုတ်တိကကုမ္ပဏီတွေကိုပေါ့နော်အဲ့လိုမျိုးဒီအငားပုံစံနဲ့ဟိုဟိုတယ်လေးနောက်စားတော့ဆိုင်လေးအဲ့လိုမျိုးအငားနဲ့တံတော့လုပ်ထားတဲ့အခါကျတော့ဒီဟာတွေကဒီပေါ့နော်အဲ့တော့အဲ့ဒီရတဲ့ငွေတွေကိုလည်းဒီပေါ်တော့ကဏ္ဍငွေတွေကမပေးဘူးဆိုပြီးတော့ပေါ့နော်ဒီပြည်သူ့ဘဏ္ဍာညမှာမပေးမယ်ညမှာတော့ကိုပိုင်ဟိုစီးရင်ခွင့်တော့သုံးဆွဲနေတယ်ဆိုပြီးတော့ပေါ့နော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒီလွတ်တော်ကဆွဆွဲတစ်တင်တာပေါ့နော်အဲ့ဒီဟာအဲတစ်တင်တဲ့အခါကျတော့ဒီလွတ်တော်ကလည်းဒီအဲဆွဆွဲတစ်တင်ချက်တွေကိုဒီကော်မတီတရက်ဖွဲ့ပြီးတော့ပေါ့နော်ဆက်ပြီးတော့ဆက်စည်းမှုတွေလုပ်နေပါတယ်အဲသူတို့ရဲ့ဟိုတစ်တင်တဲ့အချက်တွေချက်ပေါ့နော်နောက်တစ်ခုကတော့အခုနောက်ပြောတဲ့ကြားပြည့်ကွင်းနေရကိစ္စရဲ့နောက်တစ်ခုကကြတော့ဒီပြီးခဲ့တဲ့အစိုးရလက်ထက်မှာဝင်ထားတဲ့ဟိုပါပေါ့နော်ဆက်ရံတရားကြီး18ကြီးပေါ့နော်အဲ့ဒီ18ကြီးကိုဒီဘက်အစိုးရထဲမှာပြောင်းပြန်ပြီးတော့လွှဲပြောင်းပေးတယ်ဒါပေမဲ့အဲ့ဒီဆက်ရံတရားကြီးတွေကိုပြန်ပြီးတော့ပုံပြီးတော့မဟုတ်ဘူးအဲ့ဒါဟာကိုငားတယ်ဒါပေမဲ့ရတဲ့ငွေတွေကိုပေါ့နော်ရတဲ့ငွေတွေကိုကြတော့ဒီပြည်သူ့ဘဏ္ဍာငွေစင်းထဲမှာမထည့်ပဲနေပေါ့နော်ဒီကြီးချုပ်ကနေပြီးတော့သူကစင်းငင်းဒီငွေစင်းတက်တက်ဖွင့်ပြီးတော့ဟိုတုံးဆွဲနေတယ်ဆိုပြီးတော့ပေါ့နော်သူကအဲ့ဆက်ဆက်ချက်မခုနဲ့ပေါ့နော်သူကsorry ဆက်ဆက်လာပါလိမ့်ရှင်ဟုတ်ကဲ့ပါရှင်ဒီကနေ့မှာဒါမင်းမြခေတ္တမြောက်ကိုအချိန်ပေးပြီးတော့ဖြေချပေးခဲ့ကြတဲ့ဒုတိယရှင်ဆိုင်ရိုင်းကိုကျေးဇူးများရှိတယ်ပါလိမ့်ရှင်ဟုတ်ကဲ့ပါရှင်မြန်မာပြည်တလန်တလျားအစီအစဉ်ကတော့မြန်မာနိုင်ငံတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးမှာဘာသတင်းတွေဖြစ်ပျက်နေလဲဘာတွေထူးခြားနေလဲဒီအကြောင်းအရာတွေကိုအဲ့ဒီဒေသတွေမှာသတင်းရယူနေကြတဲ့ကျွန်မတို့ရဲ့ DPP သတင်းထောက်တွေကိုမင်းမြပေးနေတဲ့အစီအစဉ်တစ်ခုဖြစ်ပါတယ်ဒီကနေ့မှာဒီအစီအစဉ်ကိုကြည့်ရှုအပ်ပေးနေကြသူများအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဆူဆူတွေပါ